မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွင့်သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းသားမျိုးတော်အင်အားစုတွေပြည်သူ့ကော်မတီတက်မတော် PDF တက်တာတွေပြည်သူလူထုရဲ့အချိန်ဟုန်မြင့်မားလာသောတိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်တော်ຫນွေဦးလင်းပါ။ပထမဦးစွာမင်းအောင်လိုက်မုံရောင်မြို့အနောက်မြောက်တိုင်းစစ်ဌာနချုပ်ရောက်ရှိနေချိန်နမခတပ်အတွင်းသို့လက်နက်ကြီးဖြင့်တိုက်ခတ်တဲ့တဲ့ရင်ကိုတင်ဆက်ပါမယ်။စကိုင်းတိုင်းမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်နမခတပ်သို့မင်းအောင်လိုင်ရောက်ရှိချိန်လက်နက်ကြီးဖြင့်ပစ်ခတ်တိုက်ခတ်ခဲ့ရာစစ်တပ်ဓာတ်ရုပ်အစိတ်လက်နက်ဖြင့်ပြန်လည်ပစ်ခတ်တိုက်ခတ်ခဲ့တဲ့အကြောင်းမုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ကဆိုပါတယ်။ယမနေ့မတ်လ19ရက်နေ့မွန်လွဲ2နာရီခန့်အချိန်မင်းအောင်လိုင်းအနောက်မြောက်တိုင်းစစ်ဌာနချုပ်နမခါတွင်ရောက်ရှိနေချိန် PDF တပ်များကလက်နက်ကြီးဖြင့်တွားရောက်ပစ်ခတ်တိုက်ခတ်ခဲ့ရာ၈လုံးပစ်ခတ်နိုင်ခဲ့ပြီး၅လုံးမှာစစ်တပ်ဂိတ်စခန်းများပေါ်သို့ကျရောက်ပောက်ကွဲခဲ့ကြောင်းအကြမ်းဖက်စစ်တပ်ကဓာတ်ရုပ်တပ်ငွေလက်နက်၅လုံးဖြင့်ပြန်လည်ပစ်ခတ်တိုက်ခတ်ခဲ့ကြောင်းပြည်သူ့ကာကွယ်တပ်ဖွဲ့များအထိကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါသည်ဆက်လက်ပြီးစင်ကူးတွင်ရွှေလုတ်ကွက်စစ်ဆေးပြီးပြန်လာသည့်စစ်ကားတန်းကိုမိုင်းဆွဲတိုက်ခိုက်တဲ့တဲ့ရင်ကိုတင်ဆက်ပါမယ်။မန္တလေးတိုင်းစင်ကူးမြို့နယ်ရွှေလုတ်ကွက်စစ်ဆေးပြီးပြန်လာသည့်စစ်တပ်ရင်းနှန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းဗိုလ်လင်းယုံတပ်ဖွဲ့ကဆိုပါတယ်။မတ်လ19ရက်နေ့မွန်လွဲတနားရီခန့်တွင်စင်ကူးမြို့နယ်အတွင်းရှိရွှေလုတ်ကွက်များကိုစစ်ဆေးပြီးပြန်လာသည့်ကား6စီးပါးစစ်တပ်ရင်းနှန်းကိုနှွေယုံချေးရွာနှင့်ရင်မြက်ချေးရွာအကြားတွင်ဘူလင်းယုံတပ်ဖွဲ့ပြင်းဝင်ခရိုင်ပကဖကပရိသာမိုင်း9လုံးဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့တာပါစစ်ကား6စီးအနက်3စီးမှာမိုင်းထိမှန်ခဲ့ပြီးကားတစ်စီးမှာဆက်နှိုး၍မရအောင်ထိခိုက်ပျက်စီးသွားကြောင်းမိုင်းဆွဲတိုက်ခိုက်ခံရပြီးနောက်စစ်သားများကဘေးပတ်ဝန်းကျင်သို့ရန်တန်ပစ်ခတ်ခဲ့တော့လဲတော်လည်းရဲဘော်များအထိခိုက်မရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်ကင်းပြင်းနေတပ်မဟာငါထိမ့်ချုပ်နေမြေတွင်မက်စလာလဝတ်တွင်ဖြစ်ပွားခဲ့သောတိုက်ပွဲများတွင်စစ်တပ်မှအရာရှိအရာခံ2ဦးပါဝင်စစ်သား32ဦးသေဆုံးကြောင်းသတင်းဆက်လက်တင်ဆက်ပါမယ်။ပြင်ပြင်းနယ်မူကြော့ခရိုင်တပ်မဟာငါထိမ့်ချုပ်နေမြေတွင်15ရက်တာဖြစ်ပွားခဲ့သောထိတွေ့တိုက်ပွဲများတွင်အရာရှိအရာခံ2ဦးပါဝင်စစ်သား32ဦးသေဆုံးကြောင်း KNU မူကြော့သတင်းစင်ထံမှသိရပါသည်။မက်စလာတရက်နေ့မှ15ရက်နေ့ထိမူကြော့ခရိုင် KNU တပ်မဟာငါထိမ့်ချုပ်နေမြေအတွင်းကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA အမှတ်9တပ်မဟာတပ်ဖွဲ့ဝင်နှင့်အကြမ်းဖက်စစ်တပ်တို့တိုက်ပွဲ82ချိန်ဖြစ်ပွားပြီးဒုဗိုလ်တဦးဒုရာဂဗိုလ်တဦးအပါအဝင်တပ်သား32ဦးသေဆုံးကြောင်းသိရတာပါထိတွေ့တိုက်ပွဲများအတွင်းအကြမ်းဖက်စစ်တပ်၏မော်တော်ကား3စီးနှင့်စိုက်ကယ်တစ်စီးကိုဖျက်ဆီးနိုင်ခဲ့ကြောင်းအကြမ်းဖက်စစ်တပ်၏ခြေလျင်တပ်များကပြည်သူများ၏လေယာတောင်ယာနှင့်ကြီးရွာများကိုလက်နက်ကြီး20လုံးပစ်ခတ်ခဲ့ပြီးပြည်သူ4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းကဲနူမူကြော့သတင်းစင်ကထုတ်ပြန်ထားတာပါဆက်လက်ပြီးဒီမော့ဆူတနီလာလဲတောင်မှပြန်လဲဆုတ်လာသောစစ်ကြောင်းကိုတိုက်ခိုက်မှုစစ်သား5ဦးသေဆုံးပြီးလက်နက်ခဲယမ်းများသိမ်းဆည်းရရှိတဲ့သတင်းကိုဆက်လက်တင်ဆက်ပါမယ်ကြားပြည်နယ်ဒီမော့ဆူမြို့နယ်အရှိချမ်းရှိတနီလာလဲတောင်မှပြန်လဲဆုတ်လာသောအကြမ်းဖက်စစ်ကြောင်းကိုတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားအလောင်း9လောင်းနဲ့လက်နက်ခဲယမ်းများသိမ်းဆီးရရှိခဲ့ကြောင်း KNDF တရင်ကူးထံမှသိရပါဗျ။ယမနေ့မတ်လ19ရက်နေ့နံနက်6နာရီခန့်ဒီမော့ဆူမြို့နယ်အရှိချမ်းတနီလာလဲတောင်မှဆုတ်ခွာလာသောအကြမ်းဖက်စစ်ကြောင်းကို KA KNDF တပ်ဖွဲ့မှလိုက်လံတိုက်ခတ်ခဲ့ရာတိုက်ပွဲမှာနံနက်6နာရီမှ7နာရီခန့်အထိကြာမြင့်ခဲ့ကြောင်းအကြမ်းဖက်စစ်သား3ဦးသေဆုံးက MA1 တနက်နလတ်14မိုင်20ရှိထွန်မိုင်းနှလုံး RPG 76လုံးကြည်ပေါက်9ခုစက်ကလေးကြည်ပေါက်4ခုဗမာကြီး1498တောင်းငကြင်းမီ350တောင်း G3 ကြည်596တောင်းနဲ့လက်ပစ်ဘုံတစ်လုံးတို့ကိုတင်စီရရှိခဲ့ကြောင်းသိရပါတယ်ထို့ပြင်ယမနေ့မတ်လ19ရက်နေ့နနက်10နာရီခန့်ကဒီမော့ဆိုမြို့နယ်အရှိတ်ချမ်းရှိကရင်နီတက်မတော်အခြေပြုထားသောတပ်စခန်းတစ်ခုကိုအကြမ်းဖက်စစ်တပ်မှဒုတိယကြိမ်ချင်းကပ်ဝင်ရောက်လာရာမီတာ300အတွင်းအရောက်မိုင်းနှင်းမိပြီးအကြမ်းဖက်စစ်သားတအူခြေပြတ်သွားကြောင်းထို့နောက် KA KNDF တပ်ဖွဲ့မှဒ
ဒရုန်းဖြင့်ပြန်လည်တိုက်ခတ်ခဲ့ရာစစ်သားနှစ်ဦးထပ်မံဒဏ်ရာရှိခဲ့ကြောင်းသိရပါတယ်ခင်ဗျာ။